ဒီကနေ့ကျင်းပပြုလုပ်တဲ့ရန်ကုန်တောင်ပိုင်းခရိုင်ပြန်ကြိုင်းနေပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာန Community Center ခန်းမှာပါဆိုရင်ကလေးအလုပ်သမားပပျောက်ရေးဆိုင်ရာအသိပညာပေးတော်ရှူဆောင်ရွက်မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ညီမလေးမင်္ဂလာပါ။ဟုတ်မင်္ဂလာပါ။ဒီကနေ့ပေါ့နော်ကလေးအလုပ်သမားပပျောက်ရေးပေါ့နော်အသိပညာပေးတော်ရှူနဲ့ပတ်သက်ပြီးတော့ဆွေးနွေးမှာဖြစ်တယ်ပေါ့နော်။ဒါအတွက်ပေါ့နော်ကလေးအလုပ်သမားတွေအတွက်ဘယ်အရွယ်ကိုကလေးအလုပ်သမားအနေနဲ့သတ်မှတ်လို့ဆိုတာကိုသိချင်ပါတယ်။ဟုတ်ကဲ့ပါမ ాయి ။ကျမတို့ရဲ့အလုပ်ယုံနဲ့လုံသမားဥပဒေစစ်ဆေးဦးစီးဌာနကစီကြက်နေတယ်။1952ခုနှစ်အလုပ်ယုံများအဥပဒေမှာဆိုလို့ရှိရင်တော့ကလေးဆိုတာကအသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးဘူး။အလုပ်လုပ်ဖို့အတွက်မပုံတင်ဆရာမကလည်းသင်လျော်ပါလို့ဆိုပြီးထောက်ခံချက်ပေးထားပြီးတော့လုပ်ငန်းတွေမှာအခနဲ့တော့လကောက်အခမဲ့တော့လကောက်အလုပ်လုပ်နေမယ်ဆိုလို့ရှိရင်တော့ဒါကလေးလုံသမားလို့သတ်မှတ်လို့ရပါတယ်မ ాయి ။ဟုတ်ပါပြီအခုကလေးတွေပေါ့နော်အလုပ်လုပ်ကြတယ်အဲကလေးတွေအလုပ်လုပ်တဲ့အခါမှာသူတို့အတွက်ပေါ့အကာအကွယ်ပေးနိုင်တဲ့ဥပဒေပြဋ္ဌာန်းချက်တွေရှိလဲတည်ချင်ပါလေဟုတ်ကဲ့ပါရှင်လုပ်ယုံနဲ့လုံသမားဥပဒေစစ်ဆေးဦးစီးဌာနကနေပြီးတော့စီကြံနေတယ်1952ခုနှစ်အလုပ်ယုံများအဥပဒေရဲ့2016ခုနှစ်စိုင်များနဲ့အလုပ်ဌာနများဥပဒေမှာပါဝင်တဲ့ပြဋ္ဌာန်းချက်တွေမှာဆိုလို့ရှိရင်ကလေးအလုပ်သမားတွေအလုပ်လုပ်ဖို့အတွက်အလုပ်ချိန်ဆိုင်ရာကန့်သတ်ချက်တွေလုပ်ငန်းခွင်ရဲ့အနေအထားကန့်သတ်ချက်တွေကလေးလုပ်သမားတွေရဲ့သူတို့ရဲ့မိဘတွေမရှိတဲ့ဆိုလို့ရှိရင်တက်ဆိုင်ရာအုံထင်းသူတွေရဲ့လုပ်ငန်းရှင်တွေရဲ့အနေနဲ့လိုက်နာရမယ့်ပြဋ္ဌာန်းချက်တွေကိုအတိအကျဖော်ပြပါရှိထားပြီးသားဖြစ်ပါတယ်မ ాయి ဟုတ်ပါပြီနောက်တစ်ချက်ကပါမယ်အခုကလေးအလုပ်သမားပပျောက်ရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်နေတိုင်းသိရတယ်ပေါ့တနိုင်ငံလုံးအတိုင်းအတာမှာနိုင်ငံတော်အဆင့်အနေနဲ့ပေါ့နော်အမျိုးသားရေးအနေနဲ့ဆောင်ရွက်နေတဲ့အချက်လက်တွေရှိနေတယ်သိချင်ပါတယ်ဟုတ်ကဲ့ပါရှင်မြန်မာနိုင်ငံဆိုလို့ရှိရင်အဘိဓိဆိုင်ရာလူသမားရေးအဖွဲ့အားရလို့ပြဋ္ဌာန်းချက်အမှတ်182ဖြစ်တဲ့ကလေးတငယ်များအစိုးရသောပုံစံဖြင့်ခိုင်းစေခြင်းပြဋ္ဌာန်းချက်ကို18/12/2023ခုနှစ်မှာလက်မှတ်ထိုးခဲ့ပါတယ်။အဲ့လိုလက်မှတ်ထိုးပြီးတဲ့နောက်မှာတော့အမျိုးသားဆင့်ကလေးလူသမားပပျောက်ရေးဆိုင်ရာကော်မတီကိုဖွဲ့စည်းခဲ့ပါတယ်။ဖွဲ့စည်းခဲ့ပြီးတော့ဒီကော်မတီကနေပြီးတော့မှလုပ်ငန်းကော်မတီတွေဆက်ခွဲထားပါတယ်။ပြီးတော့သက်ဆိုင်ရာလုပ်ငန်းကော်မတီတွေအလိုက်လုပ်ရမယ့်လုပ်ငန်းတာဝန်တွေချမှတ်ပြီးတော့အကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိပါတယ်မ ాయి ။ထို့မှတဆင့်မျိုးသားကော်မတီကနေပြီးတော့မှတဆင့်တိုင်းဒေသကြီးပြည်နယ်ခရိုင်မြို့နယ်အဆင့်ကလေးလုံသမားဆိုင်ရာပပျောက်ရေးကော်မတီတွေအဆင့်ဆင့်ဖွဲ့စည်းထားပြီးတော့သက်ဆိုင်ရာဦးစီးဌာနတွေအကုန်ပါဝင်ပါတယ်ပြီးတော့မှလုပ်ငန်းတာဝန်တွေချမှတ်ထားပါတယ်အဲ့လုပ်ငန်းတာဝန်တွေချမှတ်ထားတဲ့အတိုင်းပဲအကောင့်အထည်ဖော်ဆောင်ရွက်လျက်ရှိပါတယ်အဲ့လိုဆောင်ရွက်တဲ့အခါမှာမြန်မာနိုင်ငံကလေးသမားပပျောက်ရေးဆိုင်ရာအမျိုးသားအဆင့်လုပ်ငန်းစီမံချက်ကြီးကိုလည်းကာလတူကာလရှည်နှစ်မျိုးခွဲပြီးတော့စီမံဆောင်ရွက်နေပါတယ်ပထမကာလတူ9နှစ်3ချိန်နဲ့ကာလရှည်15နှစ်စီမံကိန်းဆိုပြီးတော့ချမှတ်ထားပါတယ်ပထမ9နှစ်စီမံကိန်းကတော့2019ခုနှစ်ဇန်နဝါရီလကနေစတင်ပြီးတော့ဆောင်ရွက်နေကြတာဖြစ်ပါတယ်အဲ့ပထမ9နှစ်စီမံကိန်းမှာဆိုလို့ရှိရင်တော့ဦးစားပေးနယ်မြေတွေနဲ့ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့ဆိုပြီးတော့တိုင်းဒေသကြီးပြည်နယ်5ခုမှာအခုစားပြီးလုပ်ငန်းအနေနဲ့ဆောင်ရွက်နေတာရှိပါတယ်ရှင်။ဟုတ်ပါပြီ။နောက်ဆုံးတစ်ချက်အနေနဲ့ပေါ့နော်။ညီမတို့အနေနဲ့အခုကလေးအလုပ်သမားပပျောက်ရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်နေတဲ့အချက်တွေရှိတယ်ပေါ့နော်။အဲ့ဒါကိုပြည်သူတွေကိုဘလို့ message ပေးချင်လဲဆိုတာကိုလည်းသိချင်ပါတယ်။ဟုတ်ကဲ့ပါ။ညီမနိုင်ငံကလေးလူသမားပပျောက်ဖို့ဆိုလို့ရှိရင်เนาะအစိုးရအလုပ်ရှင်အလုပ်သမားနောက်ပြီးတော့ဒီကလေးတွေရဲ့မိဘမရှိဘူးဆိုလို့ရှိရင်တော့သက်ဆိုင်ရာအုပ်ထင်းသူတွေနောက်ပြီးတော့သက်ဆိုင်ရာမြို့နယ်ရက်ွက်ကျေးရွာအုပ်စုအလိုက်ယမီရဖာတွေနောက်ပြီးတော့NGO INGO အဖွဲ့အစည်းတွေရဲ့လူမှုအဖွဲ့အစည်းတွေရဲ့အားလုံးပူးပေါင်းဆောင်ရွက်ပြီးတော့အမျိုးသားရေးတာဝန်အနေနဲ့သတ်မှတ်ပြီးတော့ဆောင်ရွက်တက်မှာကြောင်းအကြံပြုပြောကြားလိုပါတယ်ရှင်။ဟုတ်ပါပြီ။ဒီကနေ့ကျမတို့ကျင်းပပြုလုပ်တယ်ပေါ့နော်။ကလေးအလုပ်သမားပပျောက်ရေးဆိုင်ရာသိပညာပေးတော်ရှိကိုမအားတဲ့ကြားနေပြီးတော့လာရောက်ပြီးတော့ဆွေးနွေးပေးတယ်။ခရိုင်အလုပ်ယုံနှင့်အလုပ်သမားဥပဒေစစ်ဆေးရေးဦးစီးဌာနကဒေါ်တိတိကျော်ကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ကျမကလည်းရန်ကုန်တောင်ပိုင်းခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနက2000ညကြားရေးမှုအမအေရိုက်ကူးရေးအဖွဲ့တွေရဲ့ရုံးအဖွဲ့တွေရဲ့ကိုကျမတို့အလုပ်ယုံနဲ့လုံသမားဥပဒေစစ်ဆေးဦးစီးဌာနကိုစားကျေးဇူးတင်ကြောင်းပြောကြားလိုပါတယ်အမကြီး။